မေလူဒုတော်မာရဲ့အမိရှိစကားဤစာအုပ်ကိုဖတ်ရှုခွင့်ပြုပါရန်အမိနဲ့သက်ဆိုင်သူများအားလုံးထံမှခွင့်တောင်းလိုက်ပါတယ်ရှင်။အပိုင်းကိုမြန်မာနဲ့ဘောလုံးပွဲ1994ခုနှစ်ကမ္ဘာဖလားဘောလုံးဘောလူဝဲကြီးအမေရိကမှာစတင်ကစားနေပြီမို့ရုပ်မြင်သံကြားကနေလွှင့်ပေးနေတဲ့အဲ့ဒီကမ္ဘာဖလားပွဲကြီးကစားနေတာကိုအမေတို့လူတွေကြည့်လိုက်ကြတာနေ့တိုင်းပဲဒီလိုလွှင့်ခွင့်ရဖို့ secret company တကူကလုပ်ပေးတာလို့ဆိုတယ်1990ခုနှစ်တုန်းကဒီလိုနေ့တိုင်းကြည့်ခွင့်မရလို့မကြည့်ခဲ့ကြရဘူးဟုတ်လားဒီနှစ်တော့ TV ရှိတဲ့အိမ်တိုင်းမှာကြည့်လို့ရအောင်စီစဉ်ပေးထားတာမျိုးသိနေရကြတာပဲဒီရက်တွေမှာမေတို့စီကလျှက်စစ်ဌာနဆန်းပွင့်လိုက်ပုံကတော့မပြောနဲ့တော့နိုင်ငံသားကတင်သွင်းတဲ့အားကစားတွေမျိုးမျိုးရှိတဲ့နဲ့ဘောလုံးအားကစားကိုတော့မေတို့လူမျိုးတွေကအနှစ်သက်ဆုံးထင်တာပဲကလေးလူကြီးတော်ရော့မြို့ပါဘောလုံးပွဲကိုမကြိုက်တဲ့သူမရှိဘူးမကြည့်တတ်တဲ့သူမရှိဘူးမကြည့်ချင်တဲ့သူမရှိဘူးဒါကြောင့်အခုလိုတနိုင်ငံလုံးကကြည်နိုင်အောင်စီစဉ်ထားတော့ပွဲလာချိန်ဆို TV တိုင်းရှိမှလူပြည့်ပဲ TV သတင်းထုတ်လွှင့်သူတွေရဲ့ခန့်မှန်းချက်ကနိုင်ငံပေါင်း190လောက်မှာပွဲကြည့်ဘီလီယံ30လောက်ရှိမယ်လို့ဆိုတယ်ပွဲကလည်းကမ္ဘာကုလသမဂ္ဂမှာနိုင်ငံပေါင်း184နိုင်ငံရှိတယ်ဒီပွဲကို143နိုင်ငံကဝင်ကစားနေကြတော့အဲ့တော့မေတို့နိုင်ငံကဝေးမကစားနိုင်သေးပေမဲ့တိတ်ကြည့်စင်စရာကောင်းနေတာကလားမေကတော့မကြည့်ပဲလဲမနေနိုင်ကြည့်မိတော့လဲဆုံးအောင်မကြည့်နိုင်ပြန်ဘူးဘာလို့လဲဆိုတော့အမေခင်မဦးလာကဘောဓမာကွယ်သူငယ်ငယ်ကရန်ကုန်မြူနီစပယ်တင်းမှာစင်တာဖော်ဝတ်ကနေကစားခဲ့တဲ့လက်ရွေးစင်ဘောဓမာသူ့သားသုံးယောက်မှာငယ်နှစ်ယောက်ကလည်းအကြောင်းသားလက်ရွေးစင်ဘောဓမာတွေအဲ့ဒီတော့သူတို့ကိုသတိရမိတော့ကိုယ်ကြီးကြည့်ရတာမပြောဘူးလေစိတ်ဆင်းရဲတယ်မေရိုလူမျိုးကဘောလုံးကန်တဲ့အားကစားကိုမြန်မာနိုင်ငံနဲ့သွတ်သွင်းလို့လားကတည်းကကြိုက်တာလက်ခံတာထင်ပါရဲ့ဘောလုံးမွဲပေါ်စားကဘောလုံးကစားတဲ့ queen ကို queen လို့မခေါ်သေးဘူးချမ်းလို့ခေါ်တယ်တဲ့အဲ့ဒီကြောင့်အမေရေးခဲ့တဲ့အငိမ့်စာအုပ်ဒုတိယပိုင်းမှာပါတယ်ဟောချမ်းထဲမှာတောညံလို့မစဲတာကဘောကန်ပွဲပါလားအလိုဘယ်သိနဲ့ဘယ်သိနှုံးတမျိုးလှစရာရုံးကင်းရဲ့နဲ့ကို့ဝါမှာအလုံးအသွင်းတာကရုံးသိနဲ့စီကော်ရဆိုပါလားကျွဲဘက်ကကိုဘလာဟာစီကော်ရာနှစ်ဦးကြာကဒုပြနဲ့တိုက်လိုက်တာနှစ်ဖူနာကသွေထွက်လေးဘက်ကုံထရင်ကိုအသွင်းဒီတဟာလို့ထိုးခွင်နဲ့နေရကဂိုင်းဖန်တော်မူဇန်လို့လူပြည့်ကြီးဦးချစ်စရာကအငိမ့်ပေါ်ဦးခင်မှာလေပြေထိုးခဲ့တယ်လို့အဲ့ဒီစာအုပ်မှာပါတယ်အမေတို့လူလာမြောက်တော့ဘောကွင်းကိုချမ်းလုံးခေါ်တော့ပါဘူးကွင်းလို့ခေါ်နေပါပြီမန္တလေးကကွင်းကြီးဟာ UBAA ကွင်းမှာရန်ကုန်က PAA ကွင်းမှာUBAA ဆိုတာကအထက်မြန်မာနိုင်ငံအားကစားအသင်းကကွင်းပေါ့ BAA ဆိုတာကမြန်မာနိုင်ငံအားကစားအသင်းကကွင်းပေါ့အဲ့ဒီမှာဘောလုံးကစားကြတာပါပဲမန္တလေးကကွင်းကြီးကိုလွတ်လပ်ရတော့ဂျမန်ဖက်စစ်တွေကိုမန္တလေးတိုင်းကစဦးဆောင်တော်လှန်ခဲ့တဲ့တဝဲသားတော်လှန်ရေးသမားကြီးဗိုလ်မှူးကြီးဘာတူကိုဂုဏ်ပြုတဲ့အနေနဲ့ဘာတူကွင်းလို့နာမည်ပြောင်းလိုက်တယ်ဟိုးရင်တုန်းကတို့နိုင်ငံမှာဘောလုံးပေါ်ကစားကဘောလုံးအသင်းတွေကူးခေလို့မြင်များဆဆမရှိသေးဘူးအင်္ဂလိပ်စစ်တပ်တွေရှိတော့စစ်တပ်အသင်းတွေကခက်များများမြန်မာဘောလုံးအသင်းကခက်နေနေရဲ့အမေမက်မိတဲ့လောက်ဆိုရင်ဆိုးရောင်ဝင်တန်းတွေတဲကကစားဖို့ဖွဲ့ထားတဲ့အသင်းကိုရုံးသင်းလို့ခေါ်တယ်။ရဲသားတွေတဲကစုပြီးဖွဲ့ထားတဲ့အသင်းကိုတော့ civilian လို့ခေါ်တယ်။ရဲလုံခြုံရေးမှူးတင်တန်းကတင်တန်းသားတွေနဲ့ဖွဲ့ထားတဲ့အသင်းကိုတော့စစ်ကြောင်းသင်းလို့ခေါ်တယ်။ sub inspector တွေအတွက်ထွက်တဲ့ကျောင်းကဘောလုံးအသင်းမှုတို့ကစစ်ကြောင်းသင်းလို့ခေါ်တာဟိုတုန်းကတော့အဲ့ဒီကျောင်းစင်းတွေကကျောင်းကစင်းရင်ဒါလာမရာတုကိုတန်းရတာမလို့ကောင်းလိကျောင်းသားတွေလိုပဲသူတို့လည်းပြိုတိုင်းကြိုက်တဲ့နှင်းစီကန်တွေပေါ့အရက်ဖက်ကယုံသင်းစီဗီလီယံနဲ့ရဲဖက်ကဆက်ကျောင်းလောက်ရှိပြီးတော့စစ်ဖက်ကတော့ဖြူတွေကစားတဲ့အသင်းတွေကအများကြီးပဲစီကော်ယာဆိုတာကလည်းလူဖြူတွေရဲ့ဘောသင်းတသင်းရဲ့အမည်ပဲကျုံလို့ပြောရအောင်ပဲအဲ့ဒီကော်ယာဆိုတဲ့ဖြူတွေဟာလေလူကြီးတွေကအရက်6ဘေနီးပါးလို့6ဘေကျော်လို့ရှိတာအေယာမလူကြီးတွေတို့မြန်မာဘောသမားတွေက9ဘေကနည်းနည်းသာကျော်ကြတာမို့ကွင်းထဲရှင်ကြီးလိုက်ရင်အားရစရာမရှိဘူးစင်းနေစိတ်လိုပဲတို့ပေမဲ့ရှင်ကစားကြတော့ဖြတ်လက်တာတွက်လက်တာတက်တီရှိတာအသေးကောင်းတာမှာတော့တို့လူတွေကတာတာကိုသူတို့ကိုထိမိခမိရင်လည်းဒီကောင်တွေကအနာတရချက်ချင်းဖြစ်ပြီးကွင်းထဲကထွက်ကြရတာတို့လူတွေကတော့တော်ယုံခိုက်မိလို့ကတော့ပြန်ထတာတိတ်ဖြုံတာမဟုတ်ဘူးဆက်ကစားတာပဲအဲ့ဒီမှာကိုရာကိုခိုက်မိလို့လဲသွားရင်ပွဲကြည့်ပြေတဲ့ကမူရာကွာလို့ဝိုင်းអော်ကြတယ်သူတို့ကတော်တော်နဲ့မထနိုင်တဲ့ပြင်လှိမ့်နေသေးတယ်ခိုက်မိတာကလည်းခဏခဏပဲပြီးတော့တို့ကိုကြုံလို့ထားတဲ့သူတွေဆိုပြီးတို့ကမဟုတ်သမဟုတ်လား
โน้บีแม่ลูกทุกข์ก็บ้ามาตัวรู้กูเปลี่ยนลงในนามาโมเป้เอรีรอบอลลงกันเนี่ยมาเสียเสียชีอาญาปายาเปียวเปียวจีเสียจ้าละเอ้ลูกเสียจ้าละกูตัวรู้ก็ยิ้มอยู่บุลี่เลือดลูเลยลูชาดีเลยปีรอตัวรู้ผิวเรื่อยเลยแต่จะยังมาลูกเทงาดีดีเลยบอลลงไปส่วนผิวเนี่ยได้นาฬิกาจ้าเลยป่วยจีลูลูที่กรมนี้เนี่ยซิวิเลียนสูดเลยส่วนซิวิเลียนก็มีเช็ดเลยยามาบอดมาเลยที่กรมนี้ก็อพยพเสียเด็ดเดน ไม่รู้ตัวจีลาโรบอดินุยมีอะไรลาบีเยอะเดินด้วยเลยมีอะไรลาบีไม่รู้ยูนิเวอร์ซิตี้อยากได้ข้าจารอยูนิเวอร์ซิตี้เลยวิเศษเต็งก็มีเช็ดเต็งพี่แต่เยอะแต่จอร์รีบอกฮู้ร้องอ่ะแต่ก็ต้องจำได้ด้วยสุรากันเลยช่วยผมยันให้เขาละมามาลีรู้มาวินยกเว้นอุสุรายูนิเวอร์ซิตี้บอดมาลูจอร์รีก็ลูไม่มีบุญเป็นแม่เมริกา จ้าหนี้จ้าร้านหนี้ได้หมดเอียยาวสามหนี้ก้าวสูยาวหนี้บิดาเจ้าดูจีด้วยกูมาหุ้นสุราพี่เจ้ามามามาลีสุราพี่เจ้ามายกเว้นสุราเบ็ดดูแลเนี่ยพี่ใครบีช่างที่เขียร่าไม่ใช่ร้องอ่ะจะเนี่ยหามยายูนิเวอร์ซิตี้เด้งอ่ะพอลงไว้จีไหนบีพลาจีไปเปลี่ยนลาโรไม่รู้เอียหอแรงกูพอดมาเรียกพลาจีไปเลยบีภาษีดีภาษาดีร่าร่าสวัสดีอ๋อเนี่ยการันจีเนี่ยเวลาจ้าเลยเอียหอเชียวจ้า มาเตยว่าForest Speech ลูกตัวอ๋อบีเจ้าดูมาเตยว่าก็ไม่คุ้มเปล่าบาลูตั้งสุจาริเอ้ยรอเอียหัวก็ช่อละเจ้าดูมาเตยว่าก็เอียหัวยังเสียงเว็บบอทว่าลาบีอาวัยบอลงดิ้งกูชิจูจะก้าอังกฤษลูคอนเกรดจูเลยลูกบาร์เลยมาเตยว่ารู้อังกฤษจะก้าเปล่ากันละก็เลยเสียมาเว้กูรออะไรมาเตยว่าตีชาบีลูนายจะยามาตันนี่ก็ตุยลายาเลยตัวดามก็ตัวดา อิงเลยตัดเรื่องซาเอ็ดดี้ใจนายกูเลยมีเพื่อนหลายอย่างดีเลยมาถึงว่ากันเลยมาถึงว่าบ้าชอบกันเลยชอบแต่งกันเลยจ้ะปูกันเลยเสียงเนี่ยจ้าดูกูจ้าได้รู้สึกว่าเป็นสกายรีบมาคงนี่จ้าละเว้ยไม่รู้จ้าดูรีกันเลยตัวรูปยอร์รับยอร์รับบ่บอลลงเว้ยบอลลงเว้ยเนี่ยไม่รู้คิดกันเลยมีเช็ดเด็ดกูนายซีจีเนี่ยยังตาเต็มยันนายยิ้มเจ้าหนี้จ้าละกันละนายอังเลยอาบิจ้าอ่ะกูมันนายซีจีเนี่ยมีก้ามีเช็ดเด็ดเดินส่วนบอลลงเว้ยเน
ကူတတီလဲမြန်မာလူမျိုးစိတ်ဓာတ်ကအရင်ကလိုပါပဲလား1994ခုစက်တင်ဘာလထုတ်ကလျာမဂဇင်းအမှတ်135မှာဖုံဖုံတတာဒီကောင်းစင်ကိုဖတ်လိုက်ရတော့ဆရာတော်တန်ကတော်များကဒေါ်မာလဲခင်ပွန်းအနှိမ့်စာရောက်တာနဲ့စိတ်များကတောက်ကတဲ့ဖြစ်နေရှာလို့ထင်ပါရဲ့လို့ကျမကိုတနာနေကြမလားမသိပါဖုံဖုံတတာဆိုတဲ့အတန်မျိုးမကြကြရလုံလုံနားကလို့တာနဲ့ဒီကောင်းကိုတက်လိုက်မိတာပါကျမတို့စီမှာကလေးငယ်တွေကိုလူကြီးမိဘတွေကဘယ်သူပြန်ကန်နေမှာပဲဖြစ်ဖြစ်တတာလို့နှုတ်ဆက်လိုက်ဆိုပြီးလက်ပြခိုင်းနေကြပါတယ်မြို့ပေါ်တွင်လားဆိုတော့လည်းမဟုတ်သေးဘူးဒီတတာကိုတော့ကြုံအောင်ကြာဒီပြန်နဲ့ဆင့်သက်လို့နေပါတယ်ဒါကိုထောက်ချင်းအပြင်ကျမတို့မှာပြန်ခါနီးနှုတ်ဆက်စရာစကားတစ်ခုမရှိမဖြစ်အပူတစ်ပြင်းလိုအပ်နေတဲ့ပုံမှာပဲလူသမမဟာရိယမှုကို့မှလည်းမရှိလေတော့သူများဟာကိုအတင်ဆွဲယူတုံထားရတဲ့သဘောမျိုးဖြစ်နေပါပြီတတ်တာဆိုတာဘယ်လူမျိုးကတုံဆွဲတဲ့စကားဘာအတိတ်ပဲရှိတယ်ဆိုတာကိုစစ်စစ်မြင်မြင်သိကြတာလည်းမဟုတ်ပါဘူးနှုတ်ပင်မဲ့လက်ကလေးလှုပ်ပြပြီးတွေ့ရလူကိုတတ်တာနေကြပါတယ်တချို့ကများကဲတဲ့ထဲကဲပြီးဘိုင်ဘိုင်တတ်တာချယ်ရီယိုထိလောက်နေကြလေရဲ့ကျမတို့ငယ်ငယ်တုန်းကတော့အိမ်တိမ်ကပြန်တော့မယ်ဆိုရင်အမေကတင်တာလူကြီးတွေကိုဥတင်ပါသေးရဲ့လို့ပြောပြီးနှုတ်ဆက်ခဲ့ရမယ်တဲ့နဲနဲကြည်လာတော့ကျမကိုခွင့်ပြုပါအောင်လို့နှုတ်ဆက်ခဲ့ရတယ်။နောက်တော်တော်လေးကြည်လာပြန်တော့ပြန်ပါအောင်မယ်နော်လို့ပြောရတယ်။ဒါမြမနှုတ်ဆက်နေဖြစ်မှာပါပဲ။အခုလိုလက်ကလေးပြပြီးတတ်တာလို့ဆိုမိအမေကလက်များပုတ်ချမလားမသိပြီးတော့ဗါလေ။ညီတို့စကားကတားတယ်ဆိုတာကောက်နာမှတ်လို့လူထက်တုံးနေရတာလားလို့ငောက်မှာမှန်ပဲ။မြမစကားကလူပေါ်စားအစ်မျိုးမဟုတ်ပါဘူး။ကြွယ်ဝပါတယ်။ဟောဟာတာမစင်းရဲပါဘူး။လူကြည့်ပြီးအသက်နဲ့လိုက်ဂုံတိတ်ခါနဲ့လိုက်တုံနှုံပြောရတဲ့စကားမျိုးပါဒီလိုယဉ်ကျေးမှုကလူမျိုးတိုင်းမှာတော့မရှိပါဘူးလူယဉ်ကျေးမှုတမဏိရှည်လာတယ်ဆိုတော့တယုတ်တို့လိုလူမျိုးချို့မှာသာရှိတာပါအဖေလုံးတဲ့လူပေါ်ကိုကိုဘဲလောက်ကြီးမကြည်လည်ပေမဲ့မိငါလဲကွာလို့မြန်မာစကားကပြောလို့မရပါဘူးခင်ဗျကြီးကလည်းဗျာလို့ပြောမိရင်တော့အဖေကိုခင်ဗျလုံးကြီးရိုက်ပြောတာရိုင်းလိုက်တာလို့ဆိုပါသေးတယ်ယူကလည်းခွာကြလိုက်တာလို့
ပြောချင်လို့လည်းမဖြစ်ပါဖျားလည်းဖျားဆိုတာပြောလာကိုပဲအလုံးစုံပြောရတာပါမြန်မာမှာကိုကပြောချင်တဲ့လူနဲ့တန်ရာဝေါ်ဟာရာကိုရွေးပြီးတောင်းဆွဲရပါတယ်ဒါဟာမြန်မာရင်ကျင်းမှုပဲခုတော့ရီးစားလဲတက်တာတငယ်ချင်းလဲတက်တာဖုန်ကြီးရဟန်းလဲတက်တာတဲ့ဘယ်လိုများဖြစ်နေကြတယ်မသိပါဘူးကျမတို့မိုးကုတ်သွားလဲကြတော့မိတ်ဆွေတွေကိုပြန်မဲလို့နှုတ်ဆက်တဲ့အခါအိမ်တိုင်းကပြန်နှုတ်ဆက်တဲ့စကားကဖြည်းဖြည်းပြန်ပါရှင်တဲ့အဲ့ဒါဟာပြန်ကန်နီလူကိုမိုးကုတ်ကနှုတ်ဆက်တဲ့စကားပါပဲမိုးကုတ်မှာလမ်းတွေကမြေပြင်လမ်းတွေမဟုတ်ဘူးအတက်အစင်းအကွေအောက်တွေကားနဲ့ခီးသွားရတာကားအမြန်မောင်းရင်အသက်အန္တရာယ်နဲ့တွေ့ရတာတွေ့ပေါင်းလည်းမြင်မတွေ့နိုင်ဘူးဒါကြောင့်မို့သူတို့စီမှာခွဲခါနီနှုတ်ဆက်တဲ့စကားကလူတိုင်းကိုဖြည်းဖြည်းပဲပြန်မလို့နှုတ်ဆက်တာမှားတာထင်ပါရဲ့မေတ္တာစေနာကရုဏာပြည့်နဲ့နှုတ်ဆက်လိုက်တဲ့စကားမှုကြားနာရသူတွေရဲ့နားထဲမှာချမ်းမြေကြည်နူးလိုက်တာတတာနဲ့မကွာလားမြန်မာမှာနှုတ်ဆက်စကားတွေကြွယ်ကြွယ်ဝဝရှိပြီးသားပါ1983ခုဧပြီလထုတ်တောင်ပြောင်းထွေလာမဂ္ဂဇင်းအတွဲ18အမှတ်10မှာနောက်တစ်ပိုင်းကိုဆက်လက်တင်ဆက်မှာဖြစ်ပါရဲ့ရှင်ကျေးဇူးတင်ပါတယ်ရှင်ကျပ်တူတာပါ